2023ခုနှစ်အတွင်းကမ္ဘာမော်တော်ရင်တေဘို့မှုအများဆုံးနိုင်ငံအဖြစ်ဂျပန်ကိုတရုတ်ကကျော်တက်သွားတယ်လို့ဂျပန်မော်တော်ကထုတ်လုသူများအတင်းချာမှာက January 31ရက်ကထုတ်ပြန်တဲ့ data စီးရင်မှာဖော်ပြထားပါတယ် ဒီအချက်အလက်တွေအရဂျပန်ဟာ2023ခုနှစ်အတွင်းမော်တော်ကားအစီးရေ6346နှစ်သန်းပြိပွားကိုတင်ပို့ခဲ့ပြီးတရုတ်နိုင်ငံကတော့6391သန်းတင်ပို့ခဲ့တယ်လို့တရုတ်မော်တော်ကားထုတ်လုပ်သူများအသင်း CAAAM ကထုတ်ပြန်ပါတယ်။တရုတ်အကောက်ခွန်ဌာနထုတ်ပြန်ချက်မှာအရေးအအတွက်ကိုတိုးဖော်ပြထားပြီးတရုတ်ကကားအစီးရေ932နှစ်သန်းမှနှစ်ကတင်ပို့ထားတယ်လို့ဆိုပါတယ်။တရုတ်ဟာနှင်းစက်ကားထုတ်လုပ်မှုမှာမျိုးစွာယင်းနှမြုံနဲ့ထားမှုကြောင့်လက်တလုံးနှစ်တွေအတွေ့နိုင်ငံရဲ့မော်တော်ကားထုတ်လုပ်မှုက နာဟာအချိန်နေကောင်းလာခဲ့ပါရယ်အခုလောမှာပဲတရုတ်ကုမ္ပဏီ BYD ကလျှပ်စစ်ကားအများဆုံးရောင်းရတဲ့ကုမ္ပဏီအဖြစ် Elon Musk အပိုင်း Tesla ကုမ္ပဏီကိုကျော်တက်ခဲ့ပါရယ်1995ခုနှစ်မှာ BYD ကိုစတင်တည်ထောင်စဉ်ကဘက်ထရီထုတ်လုပ်တဲ့ကုမ္ပဏီသာဖြစ်ပြီးနောက်မှလျှပ်စစ်ကားထုတ်လုပ်တဲ့ဘက်ကိုလမ်းကြောင်းပြောင်းခဲ့ပါရယ်ရှင်းချမ်းအခြေဆိုင်ဒီကုမ္ပဏီဟာတရုတ်ပြည်ရင်းမှသာမကဥရောပမှာပါ Tesla နဲ့အင်ပြိုင်လေရဲ့ရှိပါရယ်